بسم الله الرحمن الرحيم الحمد لله رب العالمين والصلاة والسلام على رسول الله وعلى آله وصحبه أجمعين أما بعد لذا چكن يو دي أدمي بام يعني إسلام يقو مونمام ياكم يا السلام عليكم ورحمة الله وبركاته Alhamdulillah. Nimya do mu do Allahu u shin mya a chin mu thobana jesu pyu chin go yu so ba re. Nagano chano ye nabawa jesu do shin chi do Rasulullah Muhammadun sallallahu alayhi wa sallama. Ku ro mya bo ru Allahu shin mya i salawa mita nin chan chin phya phya ni shin mya i rahmah mahagiyu na do phya phya cha au ba si. Rasulullah e Induro Indo Damiani Dakwa Sahaba Tawaka Jimya Alunduni e Umetu Muhammadiya Alun Vodule Allahu Shime I Rahma Mahagiunaro Chabia Jao Bazi Chanruye Pimya Alun Chanruye Kaumukurumya Alungu Allahu Shime Laka Tanaro Mugiro Pimya Gulla Shime Quinlu Tanaro Bazi Chanruye Pi me mamiago aloshme quinlo tanaro mubazi, genoye kamu kudu miago alahoshime leka, tanaro mubazi, Allahumma amin, ya robbel alamin. Chicken liza abado mi bamian islam yugo monomamia kamea. Dini geno alone du miawe timbia chine, jaunya li garo aluniama yigide. A chete chepide, a shafa, a tu lukodo, shafa, a mimi ne alahoshime jama. Uriaga jawin bido atana jawin atana can be chin Quinlu muyaya janna Uyin bonano weyaya Omi muyaya piyama nima Jawin atana can be chin a patate a shafa a jong babes barikima A shafa a tu jawin atana can be chin di Pinya chen a cushi bari ကျွန်တော် ကုရ်အန် ကျွန်တော်မြင်တဲ့ hadith တော့လေ့လာလိုက်မယ်ဆိုလို့ရှိရင် မိမိရဲ့ အပြည့်များကိုခွင့်လွှတ်ဖို့အတွက် မိမိအောင်မြင်မှုရဖို့အတွက် ကိယာမတ် နေ့မှာ Allah ရှိမဲ့ ထံတော်ဘာမှာ ဂျာဝင်ပြီးတော့ အရှဖာအ ဂျာဝေဒနာ ခံပေးခြင်းဒီ ကုရ်အန် ကျွန်တော်မြင်တဲ့ hadith တော့ရ ပညာချက် နှစ်ခုရှိပါတယ် အဲ့ဒီ ပညာချက် နှစ်ခုဖြင့် ပြည့်စုံမှတာလင် Allah ရှိမဲ့ နေ့တက်ခွင့်ပြုတော်မူတော့ ရှဖာအ မန်ကန်တော့ Ashafa'atu jawin atana taunkan bichin pima pibare kimya. Edi achen na chekaro number ti. Achen number ti di. Iznullahi ta'ala li shafi'i an yashfa. Jawin atana kan bide dugu. Jawin biru atana kan nai buya dwe Allahu shimega kwimbyu madali. Allah shime kwimbyu mu. Yashi madalin, jawi atana kan be naima pibare dan number ti. Achen number nidi, ridallahi li shafi'i wal mashfu'i lahu. Allah shimiri jawi atana kan be do du ne. Atana kan be chin kaya da du gu, Allah shimika nita madali. Roti achen achen pin pizo ma, siman lo ashafan ay, Allah shimika. Quran jano mye te ma jano ko kwin byu dar Allah shme lakkan daw mu ro Allah shme nit tet daw mu ro ashafa'a cha win atana khan be chin phit ma phit par de a che na che shi de jano pyan bi lo pyo ba me number 1 Allahu shme ga cha win atana khan daw du ko di kwin byu chin number 1 number 2 cha win khan daw khan be daw du ne taung khan chin khan ya daw du na u tyaw na u ne yaw long ko Allah shme ga nit tet ma da le ဒီအချက်နှစ်ချက်ပြည့်စုံမှာစစ်မှန်တဲ့မှန်ကန်သောရှာဖာအဖြစ်မှာဖြစ်ပါတယ်အဲ့ဒါကုရ်အန်ကျမ်းတော်မြတ်တမ်းမှာကျွန်တော်ဆူရာတူလ်အန်အမ်အိုင်ရုံ50နဲ့တိမအလ္လာဟ်ရှိမေကအတိလင်ကျွန်တော်ကိုဤကဲရုံမင်ကြာတော်မူထားပါတယ်အူဇူဘီလာဟီမီနရှိုင်တာနီရရဂျီဝအန်ဇီရ်ဘီဟီလ္လာဇီနယခါဖူနအန်ယူဟရှရူအီလာရဘီဟီမ်လိုင်ဆလဟွမ်မင်ဒူနီဟီဝလီယွမ်ဝလာရှဖီအူလ်အီလာ
او و انذر او محمد صلى الله عليه وسلم اتندي تو فانزين شين كو جاو يون دو قيامان ني ما فانزين شين الله شمه اي شي دو ماو دو سو يون يا ما كو تو قيامان ني كو جاو يون جا دو ايمان شين ما مؤمن ميا كو دي قران جان نو بيان فين اتين ادري بي لاي با ت مؤمن ميا كو اتين تري اتي تدي بي لاي با با كو تدي بي كاين دله سولو شين ليس لهم من دونه ولي ولا شفيع قيامني ما الله شيميا ما لوي الله شيميا ما ابا ميدي تشيكن دو الله شيميا ما لوي ميدي تشيكن دو ميدي جاوين ادنا خان بي دو شي ما مهو دي سولو نا الله شيميا كوين ما بيو بو سولو شين سولو نا الله شيميا ما نيت بو سولو شين ميدي Chido du Wali Suraka Achido Achido le Mashibu Wala Shafi un Jawi Atana Kambida du Mashibu Surago three pilaiba re mumi miago Imanta when you jido mumi miago three pilai Kiamani ma Allah Hoshime Malwewe Allah Hoshime Nitemu Malwewe Allah Hoshime Kumbu mu Mashibe Allah Hoshime Tanobama Midume Atana Can be chin, can be medu mashi. Allah who a chidosural mashi, Balashme quimubu, Alashme manip tabu solution, La Ila whom yet the coon, Domadali, Didunia Maduro, Takwashima, people, Alashme, I mean, Miago Nakambi, Alashme, Tami, Dadago, Shang Jinja, I do me a pijame. The solution is Sura to an am, I don't has any tea. The Castella be the Sura to Zumari, I don't lazy in a lima. The car Alashme got Igeru. من جارو مبين باريري قل لله الشفاعة جميعا قل او محمد صلى الله عليه وسلم اتن بيولي با لله الله شمير اتويدا لين الشفاعة جاوي اتنا كانشنغو سوبين دي سلو رغا الله شمير لين فانزين كانت او دياؤن الله شمير جا Jama won at an hour wing hunting, Quinlo, Muyabuya, Jana Yabuya, the Omi Muyabuya, the Tang and Beachindi, Lila, he alloshme at a pepide, Allah who shime Quinlum, Alloshme, Quinbumu, ya you are my pide, Alloshme, Nita Mushima darling, Loshmega, Quinbuma pipare, Kulila, his shepherd to Jamia, a shepherd, Jawi at the Nakam Beachin, Alloradi, Allah who shime darling, so by ne, so by no mure, Sura. قل أودي محمد صلى الله عليه وسلم بيوجع ليبا إيجيرو كما نمي صلى الله عليه وسلم الله شميغا إي سورة الزمري آيات ليزن الليما الله شميغا من جارو متحباري تكا سلبي رو جنو سورة البقرة آيات نيا نازين ناما الله شميغا آية الكرسي ما بونو من ذا الذي يشفع عنده إلا بإذنه دي بغارو الله شمي اي كوين بيو چه مشي به الله شمي تاندو با ما جاوين اتنا كان بينا ندو شي با دي دلا سلو رغا مشي بو الله شمي كوين بيو چه مشي به الله شمي نه Pazinga midu, miwaya jama, quimilum, quinlumu yabuya, jana yabuya, taunka main menu, taunka quin, pinesendo do machibu, suluraga aloshme, a main no machine, beduma, a shepherd, a jawi mino adana, taunka be nine, te do, machiba aloshme, the badi dali, a shepherd, a go pinesendo muroshin, pido mure. The Kajanro Sura to Najimi, I don't send a chauma. Allah who she make a egero min charo mubian barire. Wakam min malakin fissama wati la tuni shafer to whom shay an illa min bardi aya than Allah who limay yasha uwayarudo. Sura to Najimi,
เจตายากานาวาอายะโด26อธิเบกก็တော့ก้องกินมูก้องกินอัถมาชีจาโดมาลาอีกาก้องกินตมันมะดอมมาเตมูก้องกินမိုးကောင်းခင်အထက်မှာမိုးကောင်းခင်အထက်များမှာရှိကြတော့မလာအိကာကောင်းခင်နာမများတော်မှာလာတူနီရှဖာအတူဟုမ်ရှိုင်အန်သူရဲ့ရှဖာအဂျာဝင်အတနာခံပေးခြင်းဒီအကျိုးမတက်ရောက်ဘူးတဲ့အီလာမင်ဘဲဒီအန်ယဇနလာဟူလီမန်ယရှာအလာဟူရှိမင်းနစ်တတော်မူတော့အတွက်ဒူအတွက်အလ္လာဟ်ရှိမင်းကခွင့်ပြုချက်ပေးမှတာလည်းအကျိုးရှိမယ်မလာအိကာကောင်းခင်နာမများတော်မှာအလ္လာဟ်ဟူရှိမေကခွင့်လွတ်တော်မူခွင့်ပြုတော်မူသမသူရဲ့ဂျာဝင်အတနာခံပေးခြင်းဒီအကျိုးတက်ရောက်မှုရှိမယ်အကျိုးရှိမယ်ဝါယောရူဒေါအလ္လာဟ်ရှိမေနဲ့တမူရမှာတလင်းတဲ့အဲ့တော့ဒီအာယတ်တော်မှာအချက်နှစ်ချက်လုံးအလ္လာဟ်ရှိမေမိန့်ကြားတော်မူထားတယ်ဖော်ပြထားတော်မူထားတယ်အလ္လာဟ်ရှိမေထံတော်ဘာမှာဂျာဝင်အတနာခံပေးခြင်းဒီအချက်နှစ်ချက်နံပါတ်1အလ္လာဟ်ရှိမေခွင့်ပြုရမယ်ခွင့်ပြုမှုရမယ်အလ္လာဟ်ဟူရှိမေခွင့်ပြုမှဒါလေရင်တဦးတယောက်ကဂျာဝေအတနာခံပေးမယ်လို့ရမယ်နံပါတ်2အလ္လာဟ်ရှိမေဝါယရူလောအလ္လာဟ်ရှိမေနှစ်သက်တော်မူတာမှဒါလေအလ္လာဟ်ရှိမေကဂျာဝေအတနာခံပေးတဲ့ဒူကိုနှစ်သက်မှဂျာဝေအတနာခံပေးခြင်းခံရတဲ့ဒူကိုလည်းအလ္လာဟ်ရှိမေကနှစ်သက်မှအဲ့ဒီရှဖာကမင်္ဂလာဖြစ်ပါတယ်ဆိုလိုတာကတမန်တော်မြတ်ဆလ္လာလာဟူအလัยဟီဝါဆလမ်ခေတ်ကာလခေတ်တမယမှာရှိခဲ့ကြတော့အလ်မူရှရီကူနအလ္လာဟ်ဟူရှိမေအတူပါနိုင်ရှင်ကိုးကွယ်ကြတော့ယုတ်တူတွေကြောက်ရွံ့တွေကိုတစ်ပင်တွေကိုကိုးကွယ်ကြတဲ့လူတွေကိုတမန်တော်မြတ်ဆလ္လာလဟ်အလัยဟီဝါဆလမ်ကထိုကဲ့သို့မပြုလို့ရရန်အတွက်အလ္လာဟ်ရှိမေတပါးတည်းတာလျှင်ကိုးကွယ်အာသာခောက်ဖို့ကိုးကွယ်မှုပြုဖို့ရအတွက်ဒါအဝဖိတ်ခေါ်တဲ့အခါမှာသူတို့ဘာပြောတယ်လဲဆိုလို့ရှိရင်ဒီကြောက်ရွံ့တွေဒီယုတ်တူတွေဒီတစ်ပင်တွေကျွန်တော်ကိုးကွယ်ရတဲ့ရချာတဲ့ကိယာမနေ့မှာတဲ့ဒီကြောက်ရွံ့တွေဒီယုတ်တူတွေကကျွန်တော်တို့အတွက်အလတ်ထံမှာရှဖာတောင်းပေးမှာဒီကြောက်ရွံ့တွေကဒီယုတ်တူတွေကကျွန်တော်ရဲ့ဖျားတွေကအလ္လာဟ်ရှိမေထံတော်မှာဂျာဝင်အတနာတောင်းခံပေးမှာတဲ့အဲ့ဒါလိုဖြေကြတဲ့အခါမှာအလ္လာဟ်ရှိမေကခုနကျွန်တော်ယူပြတော်တော့အာရတော်များအားလုံးကိုချပေးတော်မူခြင်းဖြစ်တယ်အဲ့တော့ဒီနေ့ကျွန်တော်ရဲ့ခင်မှာလည်းရှိတယ်ကပတ်တင်းကျန်းတို့တွားပြီးတော့ဘဲပါပါကြီးဘဲဝလီကြီးတင်းကျန်းတွေကိုတွားပြီးတော့ကလေးတောင်းတယ်ကျမ်းမာရေးတောင်းတယ်ဟုတ်လားတွားပြီးတော့တို့အားတောင်းတယ်နောက်အောင်စုပြီလာဒါတွေအားလုံးဒီအရှရကိုရှရစ်ပြည်တယ်ဒီကပါတင်းကျန်းဒီပါပါကြီးဒီဝယ်လီတွေဆိုတာကမိမိကိုမိမိတတ်မှတ်တာအလ္လာဟ်ရှိမေတတ်မှတ်တာမဟုတ်ဘူးအဲ့တော့ဒါတွေဟာအလုံးဟာလမ်းမဖြစ်တဲ့ရှိုက်တန်ရဲ့နောက်ဆက်မှုရှိုက်တန်ရဲ့လမ်းစဉ်ဖြစ်တဲ့ကိုရိုမက်ဆလ္လာလာဟူအလัยဟီဝါဆလမ်ဤလမ်းစဉ်နဲ့လုံးဝတက်တက်ဆင်အောင်လွဲပြီးတော့ဘာမှအစ္စလာမ်နဲ့မတက်ပတ်သက်ဘူးဆိုတာဒါဒီအချက်ကျွန်တော်တို့တတိပြုပါမှာဖြစ်ပါတယ်ခင်ဗျာအဲ့တော့ဘယ်ဝယ်လီပဲကျွန်တော်တက်မှတ်ထားတဲ့ဝယ်လီအလားတက်မှတ်တဲ့ဝယ်လီမဟုတ်ဘူးအဲ့ဒီလူတွေအလ္လာဟ်ရှိမေခွင့်ပြုချက်မရဘဲအလ္လာဟ်ရှိမေနှစ်တက်မှုအလ္လာဟ်ရှိမေရဲ့နှစ်တက်မှုမရှိဘဲသူတို့ဒီအလ္လာဟ်ရှိမေထံတော်ဘက်မှာကျွန်တော်တို့ဘာမှအတနာဂျာဝေအတနာခံပေးနိုင်စွမ်းခံပေးနိုင်တဲ့အခြေချင်းလည်းမရှိပါဘူးခင်ဗျာဒါကဆက်လက်ပြီးတော့ကျွန်တော်ဆူတော်သူဆဘအင်အာယတ်တော်20နှစ်နဲ့23မှာအလ္လာဟ်ရှိမေကဤကဲ့သို့မင်ကြားတော်မူထားပါလေတဲ့قل ادعوا الذين زعمتم من دون الله لا يملكون مثقال ذرة في السماوات ولا في الأرض وما لهم فيهما من شرك وما له منهم من ظهير ولا تنفع الشفاعة عنده إلا لمن أذن له ဆူရာတုဆဘာအာယတ်22နဲ့23ပါခင်ဗျာအဓိပ္ပာယ်ကတော့ကုလ်အိုမုဟမ္မဒ်ဆလ္လာလာဟူအလัยဟီဝါဆလမ်အိုမုဟမ္မဒ်အတင်ပြောလိုက်ပါပြောပြလိုက်ပါအိုဒူထိုမုရှရစ်များအလ္လာဟ်ရှိမေကိုတူပါနိုင်ရှင်တို့မုရှရစ်များကိုပြောလိုက်ခစ်အဆက်ဆက်ပေါ့နော်ကီယာမန်နေ့ဒီတိုင်းအောင်ဒီကုရ်အန်ကျမ်းတော်မြတ်ကအမိန့်တော်ကဒီမြဲနေဒီအတွက်ဒီအာယတ်တော်ဒီတမန်တော်မြတ်ဆလ္လာလာဟူအလัยဟီဝါဆလမ်ခစ်တမတမယမှာရှိခဲ့တော်မူရှိရိများကိုမိန့်တော်မူထားပြီးမဲ့လေဒီဥပဒေဒီကိယာမန်နေ့ဒီတိုင်အောင်တည်တန့်ခိုင်မြဲနေတဲ့ဥပဒေဖြစ်တဲ့အတွက်အလ္လာဟ်ရှိမေအာတူပါနိုင်ရှင်တော်မူရှိရိများကိုဤကဲ့သို့မိန့်တော်မူတယ်။အိုမုဟမ္မဒ်ဆလ္လာလာဟူအလัยဟိဝါဆလမ်အထင်ပြောလိုက်ပါထို့သူတွေတဲ့အလ္လာဟ်ရှိမေမှာလွဲ၍
သူတို့ဟာသူတို့ကူးကွယ်နေကြတဲ့ကြောက်ရွံ့တွေ၊ရုပ်တုတွေ၊တင်းကြိုင်းတွေ၊ဘာဘာကြီးတွေ၊ဝယ်လီကြီးတွေသူတို့ဖျားအဖြစ်နဲ့ကူးကွယ်ကြတဲ့လူတွေကိုပြောလိုက်တယ်သူတို့ကူးကွယ်နေတဲ့အရာတွေကကြောက်ရွံ့တော်၎င်း၊ရုပ်တုတော်၎င်း၊ကပတိညာတော်၎င်း၊လာယမ်လီကူနာမစ်ကောလဇောရတင်ဖီစမာဝါတီဝလာဖီလ်အာမူကောင်းကင်နဲ့ပတ်သက်ပြီးမေပထွေပင်နဲ့ပတ်သက်ပြီးတော့မိုးကောင်းကင်မှာတော့မေပထွေပင်မှာရောသူတို့မှာဘာမှစိုးပိုင်ခြင်းဆိုမရှိဘူးသူတို့ဘာမှမပိုင်ဆိုင်ဘူးသူတို့ကိုယ်ကနေရုပ်ထုတွေကြောက်ရွံ့တွေတစ်ပင်တွေတင်းကြိုင်းတွေကပ်ပါကြီးတွေလူသားတွေဝက်လီကြီးတွေသူတို့ကိုယ်ကနေဒီဖျားတွေကဘာမှမပိုင်မစိုးပိုင်ဘူးဝါမလဟုမ်ဖီဟီမမင်ရှီရကင်မိုးကောင်းကင်နဲ့ပထွေမေပင်ကိုဖန်ဆင်းခြင်းမှာလဲသူတို့ဘာမှဖက်ဆက်မှုဆိုတာသူတို့မရှိပါဘူးမလုံလုံနိုင်စွာမရှိကြပါဘူးဝါမလဟုမင်ဟုမင်ဇာဟီရအလ္လာဟူရှင်မြဲအတွက်သူတို့ဒီလဲကူညီနိုင်စွာရှိကြတဲ့သူမဟုတ်ပါဘူးအလ္လာဟ်ရှင်မြဲမလိုအပ်ပါဘူးလို့ပြောလိုက်မေပထွေပင်အဲ့တော့ဒီကုရ်အန်ကျမ်းတော်မြတ်ထဲမှာဒီကုရ်အန်ကျမ်းတော်မြတ်ဘယ်နမှာလောရှမေကဆက်လက်ပြီးတော့မေပထွေပင်မင်းနဲ့မိုးကောင်းကင်အထက်မှာဒီသူတို့ကိုးကွယ်နေတဲ့ရုပ်ထုတွေကြောက်ရွံ့တွေကဘာမှတစုံတရာမပြည့်စုံလောက်တင်းငယ်တော့အရာလောက်တော့သူတို့မစိုးပိုင်ပါဘူးတဲ့မိုးကောင်းကင်ပထွေမေပင်ဖန်ဆင်းခြင်းနဲ့ပတ်သက်ပြီးတော့ထိန်းချုပ်ကုကဲခြင်းနဲ့ပတ်သက်ပြီးတော့လေသူတို့ဒီဝင်ရောက်ပတ်သက်မှုဖက်ဆက်မှုလည်းမရှိကြပါဘူးတဲ့အော်လာဟူရှမက်ဒီသူတို့ရဲ့အကူအညီလည်းမလိုအပ်ပါဘူးသူတို့ဒီလည်းလော်ရှမက်ကိုကူညီနိုင်စွာမရှိကြဘူးလို့ပြောလိုက်တယ်ဆိုလိုတာကလူသားတွေကိုးကွယ်နေတော့မရှိတဲ့များကိုးကွယ်နေတော့ကြောက်ရွံ့တွေရုပ်တုတွေတစ်ပင်တွေတင်းကြိုင်းတွေဒါတွေအနော်မာယွန်းကြောင်းဖြစ်တယ်လော်ရှမက်မနစ်တဲ့ဘူးလော်ရှမက်လက်မခံဘူးဆိုတာကိုဒီအာရတော်ကပေါ်ကျူးနေခြင်းဖြစ်တယ်သူတို့ကိုယ်ကွယ်နေတဲ့အရာတွေမရှိမြကိုယ်ကွယ်ခောက်ကိုကိုယ်ကွယ်ပြုမှုပြုနေတော့အရာတွေကဘာမှမစွမ်းနိုင်ဘူးဝလာတန်ဖာအူရှဖာအတူအင်ဒါဟူအီလာလီမန်အဇီနာလာဟူဆက်လက်ပြီးတော့အာယတ်23မှာလို့ရှိမြကဝလာတန်ရှဖာဝလာတန်ဖာအူရှဖာအတူအင်ဒါဟူအလ္လာဟ်ရှိမြထန်တော်ဘာမှမီဒီရှဖာအကြာဝင်အတနာခံပေးခြင်းဒီအကျိုးတရားဝင်မရှိဘူးအီလာလီမန်အဇီနာလာဟူအလ္လာဟူရှင်မခွင့်ပြုတော်ဒူမတာလီယင်အလ္လာဟ်ရှင်မကလက်ခံတော်မူမယ်တဲ့ဘုဒ္ဓအလ္လာဟ်ရှင်မခွင့်ပြုမလဲမုဟမ္မဒ်ဆလ္လာလာဟူအလัยဟီဝါဆလမ်အမ်နဘီမြာရာဆူလ်မြာအစ်ဆာလီဟူန်အလ္လာဟ်ရှင်မအမိန်ရာဆူလ်အမိန်နာခံတော်အလ္လာဟ်ရှင်မအချစ်တော်များကိုအလ္လာဟ်ရှင်မကခွင့်ပြုမှာဖြစ်ပါတယ်မလာအိကာကောင်းကင်နမန်များအဲ့တော့မုဟမ္မဒ်ဆလ္လာလာဟူအလัยဟီဝါဆလမ်ကိုရမေဆလ္လာလာဟူအလัยဟီဆလမ်ကကျွန်တော်တို့ရှဖာတောင်းပေးမယ်ဆိုတော့မုဟမ္မဒ်ဆလ္လာလာဟူအလัยဟီဆလမ်ရဲ့ပတ်သက်ပြီးတော့ပေါ့နော်ကျွန်တော်တို့ဟာဒီသ်တော်ဘူဘူခါရီကျမ်းတော်မြေနမှာဟာဒီသ်တော်နံပါတ် 3340 နဲ့ဘူခါရီကျမ်းတော်မြေနမှာဟာဒီသ်တော်နံပါတ် 4912 မွတ်စလင်ကျမ်းတော်မြေထဲမှာဟာဒီသ်တော် 194 မှာအဘူဟူရေရာရာဒီအလ္လာဟူတအလာအင်းဟူကစင်ပြန်လေကီယာမတ်နေ့မှာအလ္လာဟ်ရှမေကတမန်တော်မြတ်ဆလ္လာလာဟူအလัยဟီဝါဆလမ်ကိုခွင့်ပြုလိုက်မယ်ကီယာမတ်နေ့မှာကိုရမေဆလ္လာလာဟူအလัยဟီဝါဆလမ်ကိုရှဖာအတောင်းပို့ရတော့အလ္လာဟ်ရှမေကခွင့်လုမယ်ခွင့်ပြုမယ်ကိုရမေဆလ္လာလာဟူအလัยဟီဝါဆလမ်ကအာရရှ်ပရင်တော်အောက်မှာစဂျဒာဥချပြီးတော့ဗောနော်အကြာကြီးစဂျဒာဥချပြီးတော့အလ္လာဟ်ရှမေကအေဂါရမင်းတော်မူမယ်တဲ့အီရဖာရာဆက်အိုမုဟမ္မဒ်အတင်ကောင်းဖော်ကောင်းမွန်လိုက်ပါဝကุลယုစမာအတင်တောင်းပါအတင်ပြောတာတွေတောင်းတာတွေကြားချင်းခံရလိမ့်မယ်အလ္လာဟ်ရှိမဲ့ကြားတော်မူတယ်ပေါ့နော်ဝဆလ်တူတောအတင်တောင်းပါအတင်တောင်းတဲ့အရာကိုပေးချင်းခံရမယ်ငါအလ္လာဟ်ရှိမဲ့ချီးမြှင့်မယ်ဝရှဖာတူရှဖာအတင်အတနာခံပါအတင်ရဲ့အုံမှာဘုဒ္ဓအတွက်ကြားဝင်အတနာခံပေးမလဲအတင်ရဲ့အတနာကြားဝင်အတနာခံပေးခြင်းဒီလက်ခံချင်းခံရမယ်ငါလို့ရှိမဲ့ဖြည့်စီပေးမယ်ဆိုပြီးတော့ဒီဟာဒီတော်ထဲမှာကိုရမေဆလ္လာဟူအလัยဟီဝါဆလမ်ကိုလို့ရှိမဲ့ကရှဖာအတောင်းခွင့်ချိမင်ပေးအပ်မယ်ဆိုပြီးတော့ဒီအထောက်ထားရအဲ့တော့ရှဖာအကြာဝင်အတနာခံတောင်းခံပေးခြင်းဒီကျွန်တော်ရဲ့ရာဆူလ္လာမုဟမ္မဒ်ဆလ္လာဟူအလัยဟီဝါဆလမ်ကိုရမေတပထမဆုံးရာဆူတပါးဖြစ်ပါတယ်လောရှမေခွင့်ပြုမှုရတဲ့ပုဂ္ဂိုလ်ရာဆူလ္လာဟ်ဆလ္လာလဟ်အလัยဟိဝါဆလမ်လောရှမေယနေ့တက်မှုရတဲ့ပုဂ္ဂိုလ်တခါကျွန်တော်တို့
နောက်ဟာဒီတော်ဘုမအဘူဟူရိုင်းရာရာဒီအလာဟူတာအလာအန်ဟူဝဂါဆင်ပြန်ပါတယ်ဘူခါရီဂျန်နမှာဟာဒီနံပါတ်ဟာဒီစ်နံပါတ်69ဤကဲရူအဘူဟူရိုင်းရာရာဒီအလာဟူတာအလာအန်ဟူကဆင်ပြန်တယ်သူကကိုရောမြက်ကိုမေးတယ်အဘူဟူရိုင်းရာရာဒီအလာဟူတာအလာအန်ဟူကရာဆူလ ullah ဆလလာဟူအလัยဟီဝဆလမ်ကိုမေးတယ်မန်အစအဒူနာစီဘီရှဖာအတီကယာရာဆူလ ullah ကီယာမနီမာကိုရောမြက်ဆလလာဟူအလัยဟီဝဆလမ်ကအလ္လာဟ်ရှိမေထန်အိုဘားမာကျောင်းဝင်ပြီးတော့အတနာခံပြီးချင်းကိုထိုက်တန်တော်သူဟာဘယ်သူလဲယာရာဆူလ ullah ဆိုပြီးတော့အဘူဟူရိုင်းရာကရာဒီယัลလာဟူကရာဆူလ ullah ဆလလာဟူအလัยဟီဝဆလမ်ကိုမေးမြန်းတဲ့အခါမှာကိုရောမြက်ဆလလာဟူအလัยဟီဝဆလမ်ကမင့်ကြတော်မူတဲ့ဖြေကြတော်မူတဲ့မန်ကာလာလာအီလာဟာအီလာလာဟူခါလစ်ဆမ်မင်ကလ်ဘီဟီအေးငါကိုရိုမေဆလလာဟူအလัยဟီဝဆလမ်ရဲ့ရှဖာအာဂျာဝေအဒနာခံပြီးချင်းကိုချင်းမင်ထိုက်တန်တော့ချင်းမင်ချင်းခံရတဲ့သူထိုက်တန်တဲ့သူကတော့တဲ့ထို့သူပဲတဲ့သူဒီလာအီလာဟာအီလာလာအလ္လာဟ်ရှိမင်မှာအပအချမ်းမီဒီကိုကိုယ်ခံရတဲ့အရာအရှင်ဟူရဲ့လုံးဝမရှိဆိုတဲ့လာအီလာဟာအီလာလာလာအီလာဟာအီလာလာဟူကိုနှုတ်ရှာနဲ့ရွတ်ဖတ်ပြီးတော့နှလုံးသားနဲ့စိတ်တန့်ရှင်းစွာဖြင့်ယုံကြည်ပြီးတော့ရွတ်ဖတ်ပြီးလိုက်နာကျင့်တုံးတဲ့လူပဲတဲ့ကီယာမတ်နေ့မှာငါကိုရိုမက်ဆလလာဟူအလัยဟီဝဆလမ်ဤရှာဖာအာကိုချင်းမင်းချင်းခံရမယ်ဆိုပြီးတော့ကိုရိုမက်ဆလလာဟူအလัยဟီဝဆလမ်ကဖြေကြတော်မူခဲ့ပါတယ်ကိုရိုမက်ဆလလာဟူအလัยဟီဝဆလမ်ရှာဖာတောင်းပန်မှုဆိုတာကကျွန်တော်ဂျန်နတ်ဝင်ရအောင်အပြစ်များကိုခွင့်လွှတ်မှုရအောင်ဂျဟန္နမ်ကြီးမိလို့မရောက်အောင်ဂျဟန္နမ်ကြီးကနေပြီးရောက်ပြီးတဲ့မူအမင်များဒီလည်းပြန်လည်ပြီးတော့ဂျဟန္နမ်ကြီးမိကနေပြီးတော့လူမြောက်ဖို့ရတဲ့ကေတင်ချင်းရအောင်ကေတင်မှုပေါ့နော်လူမြောက်မှုရအောင်ဒါတွေကရှဖာအာပဲအဲ့တော့တမန်တော်မြတ်ဆလလာဟူအလัยဟီဝဆလမ်ရှဖာအာဒီကျွန်တော်တို့အကျိုးတရားမှုရှိမှာဖြစ်ပါတယ်ရှဖာအာအရှဖာအာစီမန်ရရှဖာအာဂျာဝေယဒနာခံပေးတဲ့ရှဖာအာဒီပြည့်ညက်ချက်နှစ်ခုရှိပါတယ်နံပါတ်1ကတော့إذن الله للشافعي أن يشفع جاوين أتنا كان بيدا دوغو لوش ميكا كوين بيوچين نبانيكا رضا الله للشافعي والمشفوع له جاوين أتنا كان بيدا دوني تاون كان جين كان يدا دوني يو لونغو لوش ميكا نتا ما داني أسن من دي منغن شفاء أبشي ما مي بي پانزين كان بي إياما هلا جنو دوي شفاء ما بي نايما بو نبي مياما لوي ရာဆူလ်လာဆာဆန်မမမလာဘီမလာအီကာပြီးတော့အလ္လာဟ်ရှ်မဲအချစ်တော်မူအမင်များမှတွဲ၍ဒါတိချက်ကိုကျွန်တော်တို့တတိကြီးစွာနဲ့ကျွန်တော်တို့ယုံကြည်မှုဖြင့်ကျွန်တော်တို့ဘဝထူထောင်ပြီးတော့စစ်မှန်တဲ့အကီဒါယုံကြည်မှုကိုကျွန်တော်တို့မွေးမြူကြရမှာဖြစ်ပါတယ်ဆိုတဲ့ကြောင့်လေးစားစွာဖြင့်သင်ပြတိုက်တွန်းနှိုးဆော်လိုက်ပါတယ်ဝလ္လာဟူဆူဘဟာနာဟူဝတအာလာအလမ်ဝဆလလာဟူမအလာရာဆူလီနာမုဟမ္မဒ်အစ္စလာမူအလัยကွမ်ဝရဟမတူလာဟီဝဘရကာတူဟူ